ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စက်မပြတ်ကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ဘုန်းကအင်ဦးကြီးအဖွဲ့အောက်မဝင်ရသေးသူများနဲ့လက်ကတ်တောင်သတင်းထူးတဲ့ပြောပြပါပြီ။ကိုကျော်ကျော်မင်္ဂလာပါရှင်။အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်ကြမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်။အမိသားသမီးတွေကောငကားတွေရောငပိတွေရောเนาะတောင်းမြောင်းထွေလာဗောလက်ခတ်တောင်းနေရောဟလာလက်ခတ်တောင်းကိစ္စတော့ဒါတော့ရွှေရှင်းပါလေရွှေရှင်းပြီမဲ့ဒါမဲ့အဘသားတွေပြောထားတဲ့ဇကားတွေဗောเนาะကျွန်တော်နားထောင်ကြရအောင်ချိုးလေးလေးဆိုးရင်လည်းရှိရဲ့နောက်တော့အဲမှာ AC ဝါသေသွားတဲ့အကြောင်းလည်းဒီပို့လေအခုအပသားတွေအပသားတွေဘို့ AC ဝါသေသွားတယ်ဆိုပြီးတော့စိုက်ဝါတွေထည့်နေကြတာ AC ဝါ AC ဝါမြို့ပင်ချမှာတတိယနော်ဟောလက်တစ်ဖက်နဲ့ပင်ချလို့ရတယ်သွားတတိယနော်တခါတည်းပြောရတာကိုယ်ကထပ်ပြီးတော့မှဖြတ်အောင်မလားမသိဘူးပြောတာပြောတာပို့စကနီးနေပြီတည်ရမလားဟုတ်တယ်ကိုအဲဒီကဒီကကနားမဖြစ်ဘူးအေးတော့အကြောင်းမလို့အခုကလက်ကတောင်ကတော့အပြီးတော့မရသေးဘူးပေါ့အဲ့လိုလားအပြီးတော့မရသေးဘူးကိုပြီးတော့မရသေးဘူးလက်ကတောင်အပြီးတော့မရသေးဘူးအခုတည်းကအိမ်မက်မက်နေတုံးပဲတို့မှနော်လက်ကတောင်အော် NUG နဲ့အဲဘုန်းကားနဲ့အကြောင်းလားဟုတ်လားNUG နဲ့ဘုံငကားနဲ့အကြောင်းကတော့နောက်ဆုံးတော့ပြောရမယ်ဆိုရင်ဟောစားပေါ့နော်ကိုတို့တခုပြောရမယ်ဆိုရင်တော့ဟောစားပေါ့မိသားစုတခုမှာအုတ်ထင်းသူတော့လိုတာပေါ့နော်မိသားစုတခုမှာမိသားစုတစုမှာအုတ်ထင်းသူတော့လိုတာပေါ့ဒါမဲ့သူ့အလုပ်သူလှုပ်တာပဲကိုယ်အလုပ်ကိုလှုပ်တာပဲလို့ဒီလိုပဲထင်မြင်ယူဆမိတယ်ဘာကြောင့်လဲဆိုတော့အဲ့ဒီဈာမကိုတော့ဝင်မလျှောက်ရဲဘူးဖြစ်နေတယ်ဟိုးစားဩဘယ်လိုလဲအညီလေးကိုမေ့ဝိုင်းနေတာမဲ့ sorry ကွာဆိုင်းတော်လေးနော်ဆိုင်းတော်လေးဟောတယ်ဟုတ်လားကိုယ်တော့သူတို့ကလည်းသူတို့အလုပ်ဘုန်းကားလည်းဘုန်းကားအလုပ်သူလုပ်နေတာပဲကိုတို့ကတော့ဟိုအတွင်းကြကြကန်းကန်းနနကြီးမသိတဲ့ခါကျတော့အရန်ကြီးမဝေပန်ရဲဘူးကို့အမြင်ကတော့တဲ့ဘုန်းကားကလည်းဘုန်းကားအလုပ်သူလုပ်နေတာပဲအာနေသူတဲ့ဟုတ်တယ်ညီလေး sorry ကိုမှားသွားတယ်နော်တောင်းပန်ပါလိုက်အန်ယူဂျီကလည်းအိုးဘလို့ပြောမယ်ဆိုတော့မိဘအုတ်ထင်းသူအုတ်ထင်းသူတယောက်အနေနဲ့နော်သူကလည်းသူ့ဘက်ကိုသူဆွဲခေါ်တယ်ဘုန်းကားကလည်းငကုတ်ငကုတ်တဲကအားလုံးကသိထားကြတယ်တော်လိုင်းရေးသမားတူးဆိုတာဒါကအားလုံးကသိထားကြတယ်လေနော်ကိုတို့ကအရန်ကာယောကြီးဒါဝေဖန်လို့တော့မကောင်းဘူးဒါကို့အမြင်ကိုပြောပြတာပါနော်အရန်ကာကြီးဝေဖန်လို့တော့မကောင်းဘူးဘာကြောင့်လဲဆိုတော့ဟုတ်ကဲ့ကိုမင်းလူမင်္ဂလာပါဘုန်းကားကလည်းငကုတ်ဒီတော်လိုင်းကြီးစလှုပ်ရှားကြတဲ့ကကိုတို့အားကြရတဲ့လူတွေနော်ကျွန်တော်တို့အားကြရတဲ့လူတွေဘုန်းကားအန်ယူဂျီကလည်းမိဘအနေထားနဲ့အုတ်ထင်းသူအနေထားသဖွယ်နဲ့လှုပ်နေကြတာအဲ့တော့အရန်ကာရောကြီးတော့ကိုတို့တော့ဟိုမဝေခံရဲဘူးကွာနော်အဲ့လားအဲ့လောက်ဆိုဒါသဘောပေါက်မယ်လို့ထင်ပါတယ်ညီလေးနဲ့နော်
ကိုတို့လည်းအားကြခဲ့တာပဲကိုတို့လည်းအားကြခဲ့တာပဲဟုတ်ကဲ့မင်္ဂလာပါခင်ဗျာကိုတို့လည်းဒီဘုံနဂါတို့ကိုအားကြခဲ့တာပဲဒီ NUG ရတဲ့ကိုတို့ရဲ့အစိုးရတစ်ခုဖြစ်တဲ့အတွက်နော်အုတ်ထင်းသူအုတ်ထင်းသူလူမျိုးနော်ကိုတို့ကသူတို့အားကိုးနေရတဲ့အနေအထားမှာရှိရဲနောက်ပြီးတော့လက်နက်ကန်အဖွဲ့စည်းတွေအားလုံးဒီဒီလိုမေးလိုက်တဲ့မေးခွန်းကဒါတော့ဆောင်အများကြီးဖြည့်ပေးလို့ရပါတယ်အခုအဖွဲ့ငယ်တွေအဖွဲ့ငယ်တွေ NUG လက်အောက်မဝင်ရသေးတဲ့လူတွေပကဖပပပလက်အောက်မဝင်ရသေးတဲ့လူတွေဝင်စီချင်းတယ်ဝင်စီချင်းတယ်နော်အမားတစ်ခုခုများကျူးလွန်မိသွားခဲ့လို့ရှိရင်ကျူးလွန်လာခဲ့လို့ရှိရင်လက်နက်ကင်ပြီးတော့အဲ့ဒီအမားတွေကိုအဲ့ဒီအမားတွေဟာဘယ်သူကောင်းပေါ့ကြနိုင်မလဲဆိုတာဒါကအားလုံးဝိုင်းစဉ်းစားပေးဖို့လိုတယ်เนาะအားလုံးဝိုင်းစဉ်းစားပေးဖို့ဘုံနကားကလည်းသူ့ဘက်ကလည်းသူ့လုံနေတဲ့ဟာမှန်သမျှသူ့ဘက်ကအစွမ်းကုန်ပွင့်ပွင့်လင်းလင်းဟိုချပြနေတယ်เนาะအချိန်နဲ့တပြင်းညီသူချပြနေတယ်ဘုံနကားကလည်းဒါနေ့တိုင်းနေ့ရှိသည်ဖြင့်သူချပြပေးနေတယ်အလကားမဟုတ်ဘူးသူချပြပေးနေတာဒါပွင့်လင်းမြင်သာမှုရှိအောင်ဆိုပြီးတော့ပြည်သူနဲ့လက်ပွန်းတတိအနိကဘလို့လုံနေလဲဆိုတာသူ့လိုက်ကနေသူအမြဲချပြပေးနေတယ်နော်ဒါကိုလည်းကျွန်တော်တို့သတိထားစေချင်တယ် NUG ကလည်းသူ့ဘက်ကလည်းသူတာဝန်ရှိတာကိုသူပြောမယ်သူပြောရမယ် NUG ဒီဟိုအလုတ်ကောင်းသလားဆိုတော့မဟုတ်ပါဘူးကျွန်တော်တို့လည်းသူတို့မှလည်းအားနည်းချက်ကြီးအများကြီးရှိတယ်ဆိုတာကျွန်တော်အကုန်မြင်ရတယ်ဟုတ်ကဲ့ရှင်းပြနေပါတယ်ဘုံနကားကဒါနဲ့အန်ယူဂျီဘက်ကလည်းလုံးဝအရှင်ကောင်းနေသလားဆိုတော့လေသူတို့မှလည်းလူအချက်တွေအများရှိသေးတယ်နော်ဒါအားလုံးမြင်နေကြတာပဲအခုတော်လိုင်းကြီးလုံနေတဲ့လူတိုင်းမှာသူအားလုံးကိုမထောက်ပံ့နိုင်သေးတာလေအများကြီးရှိတယ်ဗျဒါကတော့သူကသုံးတတ်တယ်ဆိုတာကသူသုံးတတ်တယ်မှန်တယ်သူသုံးတတ်တာသုံးတတ်ပေးလို့ရတယ်သုံးတတ်ပေးတာ ਨੇ ဟိုဖောင်းထုတာ ਨੇ ကကွာတယ်လေနော်ဖောင်းဟိုသုံးတတ်တာကအပြုတ်သဘောဆောင်ပြီးတော့သုံးတတ်ပေးတာနော်သုံးတတ်ပေးတာအပြုတ်သဘောဆောင်ပြီးသုံးတတ်ပေးတာတကယ်ဒီတော်လန်ယူအနောက်ဆက်ဖြစ်မဲ့တိုက်ခိုက်မှုပုံစံမျိုးဆိုရင်တော့ဒါကျွန်တော်တို့လက်ခံပေးလို့မရဘူးကျွန်တော်ကိုယ်တိုင်ကဒါကိုပြောပြရမှာပဲเนาะဒါကိုပြောပြရမှာပဲအခုကျွန်တော်ကြားနေရတယ်ကြားရတယ်မဟုတ်ဗီဒီယိုဖိုင်မှာကျွန်တော်ပို့လာတဲ့သူရှိတယ်ဘယ်လိုလဲဟိုဖြူဖြူမိုးလာเนาะဒါကဘူနာကောင်တုံးတက်တာမဟုတ်စော်ကားပြီးတော့ပုတ်ခတ်တိုက်ခိုက်တာဗျဖြူဖြူမိုးပါဘုံနကားကို तू ဆဲเสียอ่ะအကြောင်းဘာတခုမှမရှိဘူးเนาะဘုံနကားကို तू ဆဲเสียอ่ะအကြောင်းဘာတခုမှမရှိဘူး तू လုံနိုင်ရင်လာခဲ့ तू လုံနိုင်ဆင်းလုံဘုံနကားနေရဘုံနကားကမနစ်တနေမှာတော်လိုင်းရေးတဲ့လုံတော်လိုင်းရေးလုံနေတာမဟုတ်ဘူးเนาะဖြူဖြူမိုးဆုံးဆဲတာဒါကျွန်တော်ပြောရမယ်ဝေဖန်တာဝေဖန်ပါထောက်ပြပါဝေဖန်ပါထောက်ပြပါဘုံနကားလည်းအဲ့လိုမျိုးဝေဖန်ထောက်ပြတော့ဘူးလက်ခံထားပြီးသားလက်ခံထားပြီးသားနော်လက်ခံထားပြီးသားဟိုအခုကဝေဖန်ထောက်ပြတာမဟုတ်ဘူးဗျနော်အပြစ်တစ်ခုလို့မြင်ပြီးတော့ကိုယ့်ရဲ့ရန်သူလို့သဘောထားပြီးတော့ဆဲဆုပ်ကျိန်းပေါင်းနေတာကဒါသဘာဝမကြောက်ဘူးတော်လိုင်းရေးမှာကျွန်တော်တို့အတွက်အနောက်ရှက်ဖြစ်တယ်ကျွန်တော်တွေ့ရတယ်ကျွန်တော်မှလည်းဗီဒီယိုဖန်ရှိတယ်အဲ့ဒါကိုဆဲဘုံနကားကိုဆဲထားတာမြင်ပြီးတော့စိတ်မကောင်းဖြစ်ပြီးနေတယ်နော်ဒါမျိုးမဖြစ်သင့်ဘူးကျွန်တော်တို့ဆဲတယ်ဆိုတာကနော်ကျွန်တော်တို့ဆဲတယ်ဆိုတာကအခုတည်းကစောက်ပိန်လုံနေတဲ့ဘောမတွေကိုကျွန်တော်တို့ဆဲတာနော်ကျွန်တော်တို့ညီကိုအချင်းချင်းကျွန်တော်တို့ကိုလာဆဲရင်တော့ကျွန်တော်ပြန်မဆဲဘူးတော်လိုင်းရင်တမအချင်းချင်းလာဆဲရင်တော့ကျွန်တော်ပြန်မဆဲဘူး
နော်ကျွန်တော်ဆဲဆဲတဲ့လူတွေရှိတယ်ဓမ္မကြီးအဲ့ဒီနန်းချေကြီးထုံးလို့ဆိုတာအခုထက်ဒီစောက်ပိစောက်တုံးလုံနေတော့နော်နေဒီမှာပြောလာပြောရမှာမဟုတ်ဘူးနင်းသားချော့သိပ်ပေးရမှာမပူတူတို့အဘလော်ဘီလုံနေတဲ့ကောင်တွေသွားချော့ပေးရမှာဟိုမှာဘူးသီးလုံးတော့မျက်ရည်ကျနေပြီเนาะအဲ့ဒါကိုတွားပြီးတော့ဖြည့်သိပ်ပေးပါဒီဘက်ကိုအာယုံမဆိုင်ပါနဲ့เนาะနန်းချယ်ရီထုံးတော့ဒီဘက်ကိုအာယုံမဆိုင်နဲ့ဒီဘက်မှာကိုတို့ကပြောပြပေးရမှာပဲရှိတာဟုတ်ကဲ့မင်္ဂလာပါအဲ့တော့ဒီအခုဆိုရင်ပွဲတွေဖြစ်နေတာအများကြီးစိတ်မကောင်းကြရကြီးအခုနေသူတွေညီလေးလာပြောလို့เนาะစိတ်မကောင်းကြရကြီးအများကြီးထောက်ဖို့တွေအချင်းချင်းเนาะဟိုဘက်ကဒီဘက်ကဖြစ်နေတာမြင်မကောင်းเนาะကိုတို့ကသူတို့ရဲ့အာမနဲ့ချက်ကိုကြည့်ပြီးတော့ကိုဒီဘက်ကဘာပြင်ဆင်သင့်လဲဆိုတာပဲခေါင်းထဲမှာစဉ်းစားရမှာအခုဆိုရင်ကြည့်နော်အခုဆိုရင်ကြည်ဒီဘက်ကဖြစ်နေတာမြင်မကောင်းဘူးဗျာမြင်မကောင်းဘူးတက်တက်ဂျားထဲမှာဝင်နောက်တဲ့လူကရှိတယ်ဗျာနော်မြင်မကောင်းဘူးကျွန်တော်ကြည်နေတယ်အခုမြင်နေတယ်ဒါပေမဲ့မတိပါတာပဲနေတာအခုကမတိပါတာပဲနေတာကိုကိုပုတ်ခတ်ပြီးပြောလာတော့ဂယူးဆိုင်စရာအကြောင်းမရှိတော့ကိုပြောတဲ့ရှင်းရှင်းလေးဂယူးဆိုင်စရာအကြောင်းတော့မရှိတော့ဘူးဘာကြောင့်လဲဆိုခဏခဏပြောပွားတယ်ကိုတို့သွားမယ်ခီးရကြန့်ကြာနေတယ်တယောက်နဲ့တယောက်တိုက်ခိုက်နေကြမှာလားအခုဆိုအမေရိကနဲ့အမေရိကဩအာရှတစ်ခွင်မှာလဲအာရှတစ်ခွင်မှာတိုက်ခိုက်နေကြတာကိုတို့ကအဲ့ဒါကိုသွားပြီးတော့စိတ်မဝင်စားတော့ဘူးဒီတော်လန်ရေးအတွက်ပဲဘာတွေလုပ်သင့်တယ်လဲဆိုတာစဉ်းစားတော့မယ်ဟုတ်တယ်အားတက်စရာသတင်းတွေကတော့အများကြီးပါနော်အများကြီးဒါတွေကိုဟောမှာနန်းချေယူထုံးဆိုတော့ငတိန်ငတုံးငပိန်နေမသိဘူးမသိသေးဘူးထင်တယ်ဟိုကလော်ဘီပြောလိုက်တဲ့ဗာလဲဟိုအပေါင်းနှုတ်အမြောက်စားတွေကိုရှုပ်နေတာပဲဒီမှာခုနကဖွင့်ပြတာမပြီးသေးလို့မရသေးဘူးလားစော်နေတာပဲလားအခုမရသေးဘူးလားစော်နေတာပဲလားလက်ကတော့ဆူရတယ်ဒီကောင်မနက်ညာတော့ဆိုရင်တော့အပေါင်းလုံးပြီးတော့မနက်ပြန်တော့ဆိုရင်အခုသိမ့်ဖြစ်လာလို့ဒီကောင်လေးမခံနိုင်တော့ဘူးလို့အဲဒီကောင်းနေမခံနိုင်တော့စိုက်ဝါစိုက်ဝါလေနဲ့လာရေးပါအဲ့မှကြီးပြောနေရတယ်တည့်ရမလားอืมလေနဲ့လာတာတော့သူတို့အနာကက်လို့မရဘူးလေပြည့်ရတာကိုအဲ့နန်းချက်တို့ကဆော့ပွဲကြည့်ဟုတ်အာခွေးမသားကြီးချာချာညီလေးနဲ့တတိထောင်တော့ဟုတ်ကဲ့အေးမညီလေးအမနဲ့လည်းဖုန်းပြောရတယ်ကိုနော်ဟုတ်ကဲ့ဒီလိုတာရှင်လမ်းပြောညီလေးနော်ဟုတ်ကဲ့ဟုတ်ဟုတ်ဒီအဲ့ဆိုဒါပဲနော်ညီလေးအော်ဟိုရပါတယ်ဒီအယူကြီးပေါင်းလုံးမြောက်စားတွေရောရှုပ်နေတာပဲပေါင်းလုံးမြောက်စားတော့မသိဘူးเนาะအပေါင်းလံဒါသီကြဆုံးတဲ့အရေးအတွက်တွေကိုဒါပြောတာဖြစ်ပါလိမ့်မယ်เนาะသူတို့အကြဆုံးအရေးအတွက်ကတော့ကျွန်တော်မပြောလို့ဘာဖြစ်လဲပြောနေဟိုကိုကအလခိုင်ချယ်ရီထွန်းအဲ့ဒါနေဟိုဥစားတွေတွားပြလိုက်အောင်เนาะအဲငါလိုက်ဟိုတေချာကြည့်ပြီးတော့တွားပြီးတော့ပြလိုက်နော်မင်းတို့ရဲ့ဥပ္ပောအာနာရှင်ကာကွယ်တဲ့အကျံဖက်သမားတွေနော်ဘလောက်သိလဲမသိလဲဆိုတာဘလောက်ကြဆုံးလဲမကြဆုံးလဲဆိုတာလိုချင်ပြောနော်နော်သူများမလေးရှားသားခေါ်နေသူများမလေးရှားမှာနေတာဘာလီတော့ဘာလီကြောင်တော်တော်လာလုံနေလဲမသိဟာယုံနောက်လဲကဲအခုဆိုရင်ငါတို့ခွက်ခေါက်လို့မင်းတို့ပြောတာတဲ့နော်ငါတို့ကခွက်ခေါက်တောင်းစားတယ်တဲ့အခုမင်းတို့ NP NU ကြော်မျိုးမင်းမရှိတော့ဘူးခွက်ခေါက်တာပေးတဲ့လူမရှိလို့ NP NU ကြီးကပြောင်းဝဖြတ်ပစ်လိုက်ရနော်အဲ့ဒါတည်ငောင်းတစ်ခုပဲဟိုကျွန်စာမဝရည်စာစားထားတဲ့ဟိုကြော်စိုးဦးတကောင်ပဲကြံ့တော့တယ်နော်
အခုဆို NP New ကကြော်မျိုးမင်းခွက်ခေါက်တာထဲ့မဲ့လူမရှိဘူးเนาะသူ့ရဲ့ group ကြီးကို तू မထိန်းနိုင်တော့ဘူးအေး cherry ထုံးကြီးနေတိတ်မရှိနေနဲ့เนาะလေးကြီးတာငါမြင်နေရတယ်เนาะနင်းနေရေထဲမှာဘယ်လောက်ထိဟိုခံစားနေရလဲဆိုတာနေရည်တဲ့ရည်တဲ့ဟာဟာပုံလေးပါပြနေတာနေရင်တည်းမှာဘလောက်ခံစားနေရလဲဆိုတာငါမြင်နေရတယ်เนาะအခုကြော်မျိုးမင်းเนาะတွားပြီ NPNU website channel ကြီးเนาะညနေဝါရကိုချင်းချင်းတောင်းစားတော့မတထားတဲ့ဟာတွေဒီမှာလာပြီးတော့နေရတထကောင်းကောင်းလာပြီးတော့လုံနေတာဟောလားနေစောက်ကြည့်ပါနေစောက်ကြည့်ပါဆောရနာဟုတ်ပါဗျာเนาะကဲအခုပောက်ကူတော့ဗာပြောလဲပောက်ကူတော့ဟင်ဖျားဘူးတွေဟမ်လူကြီးတထောင်တို့ရင်ဝင်ပိုက်900တို့ဟမ်ดูเตยได้พะยาพะยาบ้านปะพี่แล้วบาเลยคั่วข้องเลยอ่ะหละฮะบาพี่เลยดอลลาร์เลยปี่ด้วยมาดอลลาร์ไก่ลงไม่ย่าတော့อูสู้เว้ยฮะนูปะทวยပြောนะฮะนั่นเฉยดิต้นโอเคญีนี่ฉိတ်ฉိတ်ไล่ดิญีนี่အာမဟုတ်ပြောတင်တာတော့ပြောရမှာပဲပြောတင်တာတော့ပြောရမှာပဲဟိုဝိပန်နာနဲ့ဆော့ဖောင်းထုတာနဲ့တော့ဟိုမတူဘူးလေညီလေးဟုတ်တယ်မလားပြောတင်တာတော့ပြောရမှာပဲအခုဆိုရင်ဒါတော်တော်လေးဟိုဒီထောက်ဖို့မှလည်းဟိုထိခိုက်လာတာတွေအများကြီးမြင်နေရတယ်เนาะဘာကြောက်လဲဆိုတော့ကိုလည်းမလုံနိုင်ဘူးလုံနေတဲ့လူလည်းဖောင်းထုတ်နေတဲ့ပုံစံမျိုးတွေမြင်နေရတယ်ဗျာမြင်နေရတယ်အော်ဟုတ်ပြီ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 ရတယ်ရတယ်ညီဘာဖြစ်လဲဆိုတော့အခုထောက်ဖို့သမားတွေကျွန်တော်ပြောပြမယ်လောက်ပါဆက်လောက်ကြပါကျွန်တော်တို့တော့ဖောင်းထုတ်နေမှာမဟုတ်အဲ့လိုမျိုးအဲ့လိုမျိုးလူတွေကိုကျွန်တော်တို့ဘယ်တော့မှလည်းဖောင်းထုတ်မှာမဟုတ်ဒါပေမဲ့အမားကိုပြည်သူတွေကထောက်ပြတဲ့အခါကြရင်အဲ့ဒီအမောင်းပြင်ပြီးတော့ဆက်လုပ်ပါနော်အဲ့ဒီအမားတွေကိုပြည်သူတွေကမြင်လို့ထောက်ပြလို့ရှိရင်အဲ့ဒီအမားပြင်ဆင်ပြီးတော့ဆက်လုပ်ကြပါလို့ပဲကျွန်တော်ထပ်ပြီးတော့တိုက်တွန်းပေးမယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကမလုတ်ချင်လို့မလုတ်တာမလုတ်နိုင်လို့မဟုတ်ဘူးမလုတ်ချင်လို့မလုတ်တာအဲ့လိုပြဿနာတွေကိုအဲ့ဒီဓာန်တွေကိုဓာန်တွေအဲ့လိုမျိုးရဲ့ဟိုဝေဖန်မှုတွေများလာတဲ့ခါကျရင်ကျွန်တော်တို့လည်းဟိုမခံစားနိုင်တော့ခါကျရင်တော်လန်ရေးအတွက်တစ်ဖက်တစ်လန်းကဟိုနောက်နေသွားမှာစိုးရိမ်တာလည်းပါတယ်နော်အဲ့အကြောင်းမို့ကျွန်တော်တို့အလူခံဥပမာပွဲတစ်ပွဲလောက်တော့မယ်ဆိုရင်ကျွန်တော်တို့အားဖြစ်ပြီးတယ်မကြခင်မှာဒီကိုလာပိုင်းမှာကျွန်တော်ပွဲတစ်ခုအကြီးကြီးလုပ်လို့ရှိတယ်ဒီကိုလာပိုင်းထဲမှာအပွဲအကြီးကြီးတစ်ခုလုပ်လို့ရှိတယ်အဲ့ဒါကိုကျွန်တော်တို့ကိုယ်တိုင်ပြောပြရေးတည်တံ့သွားပေးရမယ်ရုပ်ရှင်ပွဲတော့ကျွန်တော်ဒါလုပ်ပေးရမှုပွဲရှိရဗျာနော်ဒါကကျွန်တော်တို့အားဖြစ်ပြီးတော့ပါဝင်ပေးတာနော်ကိုယ်တိုင်လည်းလူမယ်ကိုယ်တိုင်လည်းပါဝင်အားဖြစ်ကူညီပေးမယ်အကိုတို့ဘက်မှာညီရအကိုတို့ဘက်မှာနော်အကိုတို့ကလန်းဘက်မှာတောင်းကိုကျွန်တော်တို့ကအချိန်မီလာခေါ်ဘယ်အဖွဲ့စည်းကဖြစ်ဖြစ်နော်ကျွန်တော်အခုနိုင်ငံမှာဒုက္ခရောက်နေတဲ့စစ်ပြေးရှောင်းတွေအတွက်နော်ပြည်သူပြည်သားတွေအတွက်ဘလို့ဒုက္ခရောက်လဲဆိုရင်ကျွန်တော်တို့အချိန်မီနော်ပါဝင်ကူညီပေးပြီးသားငွေအားလဲငွေအားလျောက်
ကာယအားလဲကာယအားလဲရောက်အကုန်လုံးကျွန်တော်တို့ကူညီပေးမယ်ကူညီတယ်ဒါကျွန်တော်တို့အစီအစဉ်ဒီရုပ်ရှင်ရမုံငွေပွဲတော်အတွက်ပွဲတော်ကြီးပါတယ်မကြခင်ကျွန်တော်ချပြသွားမှာပါအားတော့နော်မကြခင်ကျွန်တော်ချပြသွားမှာပါဒါကျွန်တော်မြန်မာနိုင်ငံသူနိုင်ငံသားတွေဒုက္ခရောက်နေလို့ဒါဝိုင်းရံပေးတဲ့အဖြစ်ပေးတဲ့သဘောပဲနော်နိုင်တဲ့ဘက်ကတရတ်တအားလေးပါဝင်ကူညီပေးတာကဲအဲ့တော့ခုနကအဆက်ကျွန်တော်ပြောပြမယ်ဖျားပူးတယ်နော်ကင်မရာဒီဖုန်းကင်မရာပိုင်အောင်9000ဆိုတော့နည်းနည်းစဉ်းစားလीနော်မိသားစုတစုမှာဖုန်းဟာတစ်လုံးဟာအခုဆိုရင်တလုံးမဟုတ်ပါဘူးတယောက်တလုံးနှုံးနဲ့ကိုကင်နေကြတယ်ဗျာမိသားစု9ယောက်သွားမယ်ဗျာဒီဖျားကိုဖူးဖို့ဒီဖျားကိုဖူးဖို့เนาะဘာဖြစ်လဲနိုင်ငံတော်ဘတ်ဂျက်တွေကုန်သွားပြီလားဘဟုဘဏ်ကငွေတွေကုန်သွားပြီလားဒီလိုတတ်မှတ်ချက်တွေလုပ်လားအခုဆိုရင်နန်းနေเนาะမဖြစ်မနေလုတ်ပေးရမယ်ကိစ္စတွေပေါ်လာပြီနန်းတွေเนาะဝမ်းသာလိုက်ပေါ့အဘခေါ်နေပြီသွားကြသွားကြเนาะမိသားစုတစုမှာဥပမာမိသားတစု9ယောက်ဖျားဖူးသွားမယ်ဆိုရင်ဝင်ကြီးက1000လူကြီးเนาะလူကြီးဖုံးတစ်လုံး9000ဆိုရင်ဒါနိုင်ရွက်ပဲရမှာเนาะနိုင်ဝက်ကြော်ရတယ်နောက်ထပ်9000ထပ်ဆောင်ရအောင်ကာပါကင်ဂျေ1000ကဲမိသားစု9ယောက်တစုသွားမယ်ဆိုရင်ဒီဖျားဖူးဖို့ဟာဘလောက်ငွေကုန်ကြေးကြရှိတယ်လေเนาะတော်တော်လေးအုံနောက်ကြီးရေเนาะအုံနောက်ကြီးတာညောင်ကျွန်တော်ပြောသလိုပဲပြည်သူတွေဒီလောက်ဒုက္ခရောက်နေတာเนาะဟိုသာသနာမင်းလိုလိုပါဘူးတန်းစီရဟုတ်ပါဟိုသာသနာပြုမင်းဆိုပြီးတော့ကြွေးကြော်ပြီးတော့ဟာလာပါမမာယမာယဝိဇယလုံမနေနဲ့เนาะသွေးဆွန်ဖျားပဲဒီဖျားเนาะသွေးဆွန်ဖျားပဲအဲ့သွားတဲ့လူတွေကတခြားလူမထင်နဲ့ညီလေးเนาะတခြားလူမထင်နဲ့အဲ့သွားတဲ့လူကနော်မဖြစ်မနေမသွားရဆိုပြီးတော့အမိတ်ထုတ်ထားတဲ့ဟာတွေအများကြီးကိုရောဗမာပြည်မှာမရှိပြီမဲ့ဟိုတည်တင်းတော့လည်းသိပါတယ်အဖျားဖူးမဲ့လူမရှိတော့ဖြစ်နေပြီဗျာနော်ဖျားဖူးမဲ့လူမရှိတော့ဖြစ်နေပြီအခုဒီလိုမျိုးတခါဝင်ကြီးတွေနဲ့သတ်မှတ်ပြီးတော့ဟုတ်လားလုံမယ်ဆိုတော့စဉ်းစားကြည့်ပေါ့ဗျာအတပြဖျားလားဖျားဖူးတယ်ဆိုတာဖျားဖူးသွားတဲ့လူတိုင်းကစေတနာ3ဏပါပြီးသားသူတို့မှာဖျားသွားရင်လှူမယ်ဆိုတာဒါလူတိုင်းဗုဒ္ဓဘာသာဝင်တိုင်းအကုန်သိတယ်ဗျာ။ဘာမှသတ်မှတ်စရာအကြောင်းမရှိဘူး။လူများတဲ့ချိန်တပ်ပုံရိုက်တာပါ။ဟုတ်သေးကြတော့ဗောညီလေးอ่ะနော်။လူများတဲ့ချိန်တော့အဲ့ဒါကို9မင်းဆွေကဟုတ်လား။မဲဒုတိယအချိန်တို့တတိယအချိန်တို့လုံနေသေးတယ်9မင်းဆွေတို့ကသူလူတွေဝိုင်းဆဲတာသူစိတ်မကောင်းဖြစ်တယ်စိတ်မကောင်းမဖြစ်နဲ့သွေးဆွန်ဖျားသေကြတယ်เนาะဘာမှမာယာဝိဇ္ဇာမလုံးနဲ့သွေးဆွန်ဖျားလို့ပဲသတ်မှတ်တာဘာဖြစ်လဲပြည်သူတွေကိုသတ်ထားပြီးမှဒီဖျားကိုတဲတာအခုဆိုတာမြင်ရတဲ့အတိုင်းပဲI
ဖရာတော်မှာအသက်ပြတ်သတ်မှတ်ခံရတဲ့ဖရာဖြစ်နေပြီမိသားစု9ယောက်တော့အနည်းဆုံးနှစ်သိန်းမပိုင်ဖရာဘူးလို့မရဘူးမိသားစုတစုဆိုရင်နော်အနည်းဆုံးအခုဘာလဲအလူပြောများလို့လားမသိဘူးအခု discount တွေဘာလဲပြန်ချတော့ဝက်နှုံးနဲ့များလေပြောများအပြောတာလဲအဲ့ဒါကိုလူကြီးပဲပြောတာမဟုတ်ဘူးသူတို့ဘက်ကလော်ဘီလုပ်နေတဲ့လူတွေလည်းပြောတာပဲနော်လော်ဘီလုပ်နေတဲ့လူတွေလည်းပြောတာပဲကောဘကရီရောမယုံတော့ဘူးဆိုတော့သူကမူမွေချင်းချင်းမြင်နေရတယ်လေနော်မူမွေချင်းချင်းမြင်နေရတယ်တခိုးချင်းတခိုးချင်းဟိုပြန်ပြီးတော့အလုတ်ပြန်ခန့်ရတယ်ဆိုတော့ဒါ CCTV တွေတတ်ထားတယ်ဆိုတော့အလကားတတ်ထားတာမဟုတ်နော်မူမွေချင်းချင်းမြင်တာဟုတ်အဲ့တော့ဝေဖန်နေတဲ့လူတွေအားလုံးလေကျွန်တော်တို့ဘက်ကဝေဖန်တာတော့ကိုဘက်ကဝေဖန်တာတော့ကျွန်တော်တို့အခုတကယ်ကျွန်တော်တို့ပြန်ပြီးတော့သုံးသပ်ရမှာကပြည်တွင်းမှာရှိနေတဲ့ကောက်တွေပြန်သုံးသပ်ပြရမှာเนาะပြည်ပမှာရှိနေတဲ့ဟိုအယူကိုက်လော်ဘီတွေကိုတွားပြီးတော့စိတ်မဝင်စားနဲ့တော့ကျွန်တော်တို့ညီကိုတွေเนาะပြည်တွင်းမှာရှိနေတဲ့လူတွေလည်းဟိုသူတို့လည်းဟိုနည်းနည်းလေးပဲရှိတော့တာသူတို့ပြောတာပြောနေရတာစိတ်ပန်လက်ပန်နဲ့သူတို့မှပြောအားမရှိတော့ပြောအားမရှိတော့အဲ့တော့ကျွန်တော်တို့ဟိုဘက်ကလော်ဘီလုပ်နေတဲ့လူတွေလဲတေချာစဉ်းစားနော်ဒီပြည်ပမှာရှိနေတဲ့လော်ဘီတွေကိုအယောတဝင်သွားမလုပ်နဲ့မြင်းဆက်ရမှာဒီကောင်တွေကိုမြင်းဆက်ရနောက်ပြီးတော့ဟိုခစ်စားနေတယ်ဗါတယ်လောဟောနဂါပူလာတွေရောအကွန်လုံးဝကိုလက်မခံဘူးလက်ဝမခံဘူးသူတို့ကြောက်လာဆိုကြောက်စရာအကြောင်းလဲသူတို့ဘာမှမရှိကိုနဲ့အဝေးကြီးဘာမှကြောက်စရာအကြောင်းလည်းမရှိဘူးဒီကောင်လေးကစကားပြောလာပြီလားဆိုမိမ့်မလို့မိမ့်မရလူရင်းကိုမရောက်ဘူးဒီကောင်လေးစကားပြောလာပြီဆိုလူရင်းကိုမရောက်ဘူး꽌ပတ်သွဲဟွက်ပြီးတော့ပြောနေတာစကားတခုံးစကားပြောမယ်ဆိုစကားကတ်ပြီးပြောတာပေါ့စကားကတ်ပြီးပြောလာတဲ့အခါကျရင်ဒါတွေကအချိန်ကုန်ရုံပဲရှိတယ်အဖြေတစ်ခုကပေါ်လာမှာမဟုတ်ဘူးကိုလိုချင်တဲ့ဟိုအခုမေးလိုက်မယ်ကွာဒါဖုံးလားဟုတ်လားအဲဒါဖုံးပါပြီးပြီအဲ့ဒါပဲလိုချင်တာအာဒီဖုံးကဘယ်ကလာတာလို့တရုတ်ပြည်ကလာတာလို့အမေရိကလာတာလို့ကိုရီးယားလာတာလို့မလိုချင်ဘူးတေချာတာပေါ့အဲ့လော်ဘီတွေကသူတို့ကိုဘက်ကပြောရမယ်အဲ့လော်ဘီအဲ့ဒီမီဒီယာတွေကနော်ပြည်တွင်းမှာရှိနေတဲ့မီဒီယာတွေကတော်တယ်မှာရှိတဲ့ပျောက်ကြားနေလို့ပဲနော်သူတို့နေရာအတီတကြမထားဘူးသူတို့အိမ်မှာလည်းသူတို့မအိပ်ရဲဘူးဟာရှင်းရှင်းလေးပဲအဖြေကဟုတ်ကဲ့မင်္ဂလာပါခင်ဗျာကိုချိုကြီးရေကိုချိုကြီးပျောက်နေတာလားကျွန်တော်ပဲပျောက်နေတာလားမသိကျွန်တော်ပျောက်ဖို့များပါတယ်လိုင်းတက်လို့မရလို့ပါနော်ဟိုဂျီဝမ်းရေရကလေးသိန်း8000များဥပမာတစ်ခုစဉ်းစားကြည့်လိုက်ပြီးရတော့ဟိုကြီးဓမ္မစကြာကိုလော်ဘီဘာဒီမှမသိဖြတ်တာအဲ့တော့ကျွန်တော်ပြောမှာထားလိုက်ဖြတ်လိုက်ပြီးကြောင်း
ตะเด้งชิตองจั่นเนี่ยทาวไอ้ตะเด้งชิตองอ่ะโซจาบาตัวบ่เนาะตะเด้งคนละตองตะเด้งชิตองอ่ะอู้ซันเตยโหเพิ่นนี่บลูซ้ํามาเนาะแกจนเราแกสิตักก็ตัดไม่รู้มีตาสุวินนะเนาะไอ้ตัดไม่รู้ไม่ซ้ําเลยไม่ซ้ําเลยไม่ซ้ําเลยจนเราปิดดูรู้อ่ะเนี่ยเลยชုံเนาะเกี่ยวมาเนาะปิดดูรู้นี่จนเราอ่ะอกโหลเราหนังงานจนเราต่ายกันเราจนเราฉิดเลยเนาะไอ้เราหนังงานกองเราลงได้หลูเนี่ยอ่ะไม่ติดาล่ะเนเนเลยกวยพี่บ่เนาะด
bo lu ni bi min lo aku ban la thau pyo ne min lo aku ma tei da la no a ra jaw ma lo ho pyo wa da le khat do khat de ho de law di ho chi chi ma ma yi phit la da ho da myo ni ma lou ye ma kan ye de lu so yin no bya tai mi khong lo ma lou da khong ma no nai ngan ne tai mi khong lo ma lou ba ne ko ma ma sit sit no ma ma sit sit no ko wa ne ko i ya i chang ni nai ni bi be aku a ba le mi le bo man me ya โอ้ปีดีเอ็กโกจောက်อ่ะอ้าโหลูမျိုးลงโกจောက်มาจောက်อ่ะบ่าวจောက်เลยสู่ดาบ่ห่อดาบ่ห่อดาลุเตะหลูโมโลจောက်อ่ะครับพี่ดีเอ็กก็บ่ห่อดาลุเตะหลูซ้อมมาเนาะเมี้ยอ่ะมันเนียอ่ะมันเมี้ยอ่ะมันเนนี่รู้สิพี่ดีเอ็กเมี้ยบ่มาลามาลุกูมีเป็ดตาเมี้ยอะคู အခုတော့ကောင်းသိပြီမဟုတ်လားမင်းဘာမင်းတို့အပန်းလက်ထက်မှာကောင်းသိပြီမဟုတ်လားမိပြတ်တယ်မပြတ်ဘူးဆိုတာကက်ဆက်ပြီးနားထောင်ကြအောင်ဗျာဗျာဒီကဘာမှလည်းမသိဘူးဗျာမငြင်းချမ်းဘူးဗောတိုင်းပြည်ကျွန်တော်ဗျာတိုင်းပြည်လည်းမငြင်းချမ်းဘူးဟိုပြည်သူလူထုလည်းဒုက္ခဆင်းရဲခြင်းအတိရောက်နေပြီနော်ပြည်သူလူထုဆိုတာသူ့ရဲ့ကိုယ်နိုင်ငံဖွံ့ဖြိုးမတိုးတက်တော့ကြတော့စားဝတ်နေရေးဆိုတာအဆင
ဘောရကလေးပူစုဘူးစုကယူနေလဲဆိုရင်ဘယ်လိုလုပ်စားလို့ရမှာတော့ဒီကုံစင်းလုံးနဲ့စဉ်းစားကြည့်ကြည့်လေနိုင်ငံတော်မှာတာဝန်ထမ်းဆောင်တဲ့လူတွေဝန်ထမ်းတွေအိမ်တွေဘာတွေရတဲ့စစ်သားဒီမှာစနီးတာသမီးကြီးအောင်မှာပြောနေပြီကဲအဲ့ဒါအိမ်ရရတော့ရေစာကမီတာကဆောင်းတယ်အောင်မလို့ဘူးနော်အဲ့ပတ်စံ2သိန်း2000နဲ့ခင်ဗျားဘလို့စားမှာတော့ခုစံတရီကို3,600 3,900ဖြစ်နေပြီဟင်ဟောကြည့်ကြတော့လောက်ကြအောင်အဲ့ဒါအမှန်ပြောလေလားဖမ်းရင်လည်းဖမ်းနော်အမှန်ပြောတာဒါရင်ကျွန်တော်ဖမ်းမယ်ဆိုကျွန်တော်ပို့စီအကုန်ကြည့်ပြီးမှဖမ်းနော်ကျွန်တော်သိပြီးတော့ဟိုဂယူဆိုင်တာမဟုတ်ကျွန်တော်ဘောမာကြီးရဲ့ပေါက်ကွဲတန်နော်အဲ့ဒါဘောမာကြီးရဲ့ပေါက်ကွဲတန်နော်အဲ့ကျွန်တော်တို့အထွေထူးဒီနောက်ပိုင်းပြောကြမလို့ဗျနော်တို့အဘသားသမီးတွေကသူတို့အဘကိုဆုံးမလိုက်ပဲကျွန်တော်တို့ကဒါဆုံးမခဲ့တာကြာခဲ့ပြီเนาะဆုံးမခဲ့တာကြာခဲ့ပြီအခုဒီနောက်ပိုင်းအဘသားသမီးတွေကိုတိုင်းအဘကိုဆုံးမပါလိမ့်မယ်အော်ဒီကောက်ကိုသိမသိဘူးအဲသူတို့ကဒါဟိုသူလဲဟိုစစ်တအတောင်းဝမ်းရပဲပေါ့เนาะဒီကျွန်တော်တို့နိုင်ငံကအကြမ်းဖက်အာဏာရှင်စစ်တအတောင်းဝမ်းကကောင်းနေကြာတာသူတို့ရဲ့စကားတွေကအားရတယ်ဗျာနော်ပုံစံတက်နေချင်းအားဒီညတော့ကျွန်တော်ဖွင့်ပြပါသေးတယ်ဒီကိစ္စကိုနော်အားသာကအစိုးရကိုပြည်သူကြောက်နေနေကျေးဇူးတမားတယ်ဝမ်းလဲဝမ်းသာပါတယ်ဟုတ်ကဲ့ခဏရခဏရနော်ပုံစံတက်နေချင်းအားပြည်သူရင်မြန်မာစံနေစီတွေရှုံစီနဲ့ရောင်းပေးလို့အားသာကအစိုးရကိုပြည်သူကုံစင်းနှုံးတွေတက်နေတဲ့အချိန်မှာပြည်သူတွေကိုရှော့စီနဲ့ရောင်းပေးလို့ကျေးဇူးတင်ပါတယ်တဲ့အခုနော်ဒါအဘသမီးပေါ့နော်အမျိုးသားကြီးကဟိုဘယ်လိုလဲမပုတုနော်ကုံစင်းတို့နေဟိုသာဈေးလုံးလျှော့ပြီးတော့ရောင်းပေးတာကျေးဇူးတင်ပါဘယ်သူရဖူးလဲမြန်မာနိုင်ငံမှာအခုကျွန်တော်ကိုဒီထဲမှာဝင်ကြည့်နေတဲ့နော်မြန်မာနိုင်ငံသားလူတွေမြန်မာနိုင်ငံမြန်မာပြည်တွင်းထဲကကျွန်တော်ညီကိုမောင်နှမတွေဘယ်သူชั่วยาวน่ะจ้าปูดิไอ้ห่าจ่อๆตกงาပြောတာမင်းယုတ်ကလည်းกว่าမလုံးねเนาะသေချာနားထောင်ဒီမှာမဟာပုတ္တပြောသွားတာเนาะမင်းတို့အဘဟိုဒီကုံစင်းလုံးนี่ไล่ပြီးတော့ชั่วยาวပေးတယ်ဆိုတာဘယ်နေရလဲဟာဘယ်နေရလဲငါတစ်ချက်တော့ပြောတမ်းမင်းจ่อๆตกဆိုတဲ့កောင်ဟာမင်းอ่ะအထွက်လေးနဲ့တောက်ကပါလာသေးတယ်ဟလား
啊，是啊，我是怎么叫叫豆子啊？啊？没不呢，没熬的嘛，拉表呢哦。没弄啊，三万啊呗，没弄啊，帮我变豆你了，喏，没弄啊，三万啊呗，没弄啊，帮我变豆你了。姑娘，对了。阿爸拿着讲，阿哥阿爸什么？以前里面表妹，没弄没财务，没财务，爸比来说了，没弄帮人，我记不住谈以前喽。喏，没弄老年那的，我记不住谈以前的了。到底呢？这都他妈的，我来玩哪牌？啊，这都那点，我来玩哪牌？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 这都那点，
thằng nó nó đâu mà biểu mi mi đuôi ngà biểu để sáu cái đàn này mi thấy chán nó đó nó ta lấy mi mi mày nhá chỉ mà nhà mà vào lâu nhất đi lâu nhất số ra này nè, mì mì đi du quen này, mì mì số giao quen này, mì mì bỏ mặt tất cả xin này quen này bỏ mặt biếng lấy biếng ngay quyết định này. Này ngay khi như sa bị số này, xí đi ăn lẩu cùng miếng miếng rồi chăng chao bị ăn bị tấp biếng này là sao vậy? Này ngay này đi du tất cả xin này quen này này, số ra này ngay quyết định này thâu bẹn định này, thâu cổ thâu bẹn nhà này, bao giờ đi ra cao biếng này? À, quên là xí đi ăn này này ăn lẩu cái phải à? Xem miếng mà xí này, sáu giao thì lẩu cá xí quen này này còn luôn, chỉ là vài con mà. Nông thoại giảm, nông mà thoại phụ rồi thì ao rồi biết bê yên dùng mấy đấy. Số đó, nguyên này này bộ hoa cả, chỉ là sản ra này, ní ở đâu trong này ai, ở cô bé sẽ là vậy, lao vào chỗ này. Nãy ra cả số giờ này đi bộ mà bắt được cũng mà đông biển tháo luôn. Số lối chỉ này, nãy nguyên này này cả, số là nguyên này này cả. Bộ hoa đôi này lối chỗ mà bên này sau quân này rồi là mà phía trên này này thì số giờ đi bộ, bé luôn nó lâu nãy này dùng gì à? Bé lô xây trên này dùng chi vào mà bé lô xây trên này ao cua vào mà bé lô nhỏ lên trên này tôi có xây xong rồi tôi mà vừa xây ra đợt này mới xây à cũng nói vài nguyên này chứ mà xây hiện quen là tôi mà vừa xây ra đợt này mới xây tôi mà mau bùng nãy sáng ra số nhà xin anh khang quan viên mà nè công viên ông tên luôn đi đua ô chua là lại xô dây lên này cháu bê lại xô quay đi mà cá lên này lại biểu cháu bê lại bia gì này quan trọng nè cao yêu mi lô bé khán là đau mồm này bị bé béo to mà mình đi à comedy nhà comedy đem nhiều thằng phải để lưu để theo biết theo kéo này đã bị mẹ mày xí xách này bu mà không biết mua xí xách này không rồi mua mà tao đã xí này à cũng nên nên quay trái thì cha rồi nó cha rồi nó ta cho nó lo phong thủ này là mâu nó người cho lấy bò mà này chỉ tầm nhiêu bé đấy hử mâu số đấy lưu bố mà nì thế, bên này ông đoán mà là đấy, ai bố à? Bên ông mà mà lại biểu hiện đấy, đi ô tả, ngã bên ông bố mà nì là đấy, tất cả là lâu bảo, à? Ngã hô, dưới cao bồi mà tai nghe đấy ngã, ô là cái đó, bố mà này lúc ta khám mà này, ngã mà biểu, bố biểu ngã bố mà biểu đó là. Bao bố bao số lô trên này, cái chế biểu bao bao số lô trên này, bố mà này số đó blue bao số lô trên này, cái chế biểu bao không biết, cho nó bố mà này số blue cháu nhà mi u bố mà là biểu ra đấy, cho nó bố mà bao không biết à đó, mao số đấy, lưu biểu đó là sao biểu ra, nó. Thân nào thằng nó, thân nào thằng, thà phun bia mày. Đào đồ đấy thì nè bao nhiêu nhà đầu sĩ cao mà nhà về này, bên ngoài đâu ai công chúa nhà mà sĩ đi sắm đèn đèn nè, ba lô lẻ ba, nãy cái nào là, ba lô nhà, chua đâm mi là, quế bài là, biểu cái rồi biểu cái về,
ตัวอยู่ตาลงพูดได้ดีใจท่านอาจารย์ที่มาชี้นี่เลยเพียดีดีโอ้ดีนี่ดีเช่นที่ไม่เช่นนี้ไหนเดียร์เลยตกว่าจ่าเลยโอ้สักบ่งรู้เว้ยจ้าเจ้าหนูชิงกูชิงจ้าแต่สู้จะมาดูว่าอะไรเพียดีเลยอืมเดี๋ยวเราเล่นกันนายเนี่ยจันโอ้ไม่เอาหูแต่เดี๋ยวน่ารักตัวเราเดี๋ยวน่าท้องมาหมดเลยตัวเราลองเลยเราเนาะจันโอ้เราเปลี่ยนจะมาดูเป็นอะไรกูตัวเราเป็นก็ดีลูเต็มเปียละเลยด้วยดาวจันโอ้พูดเปียละเลยดาวเปียละจันโอ้จันโอ้บ่มาอย่างบ่เราพี่เราบ่มาอย่างเลยแต่ข้ามาเลยมาบูมาเลยมาจริงจังเนาะแต่ข้าเราเปียละเนาะอ๋ออันนี้พยาวล่ะใช่ชะตีตัวสิมาพูมาพูไอ้มาพยาชีกิเนาะตีตัวสิไอ้ซุยซ้นนี่แหละพยาวงาพูว่าไม่ซุยอะสิคันไล่มั้ยกัวจ่อจ่อตุ๊กนะจ่อจ่อตุ๊กยิไอ้ซุยซ้นนี่แหละลูสลับพี่มาเนาะลูสลับพี่มาเตะได้พยาซุงอะสิคันไล่มั้ยเบต้องมาพูเนาะแต่เมสซี่ออกเปล่าเปล่าเนาะเมนูอ่ะบาเลยอกุฏิตาธนาปิ่มเมญีโลเมนูปูโซท่าล่ะเมนูบ่าวหือลุตับด้วยอานาลุท่าพี่มาดิพยาโอเตยล่ะดิต้วยซ้นพยาเว้ยน้าเลยล่ะเราไอ้มันพยาชีพงจงเนี่ยตะปากูตาနိုင်ငံเจ้ามาเนาะနိုင်ငံเจ้ามาเนาะตะปากูต้องเข้าหรอกอเนซงยောက်เลยสนิทตะนิ้วเนี่ยพงเจ้ามาไปชื่อเนี่ยเนาะน้าเลยล่ะอะเราน้องนี่ตั้วหิปะมั้ยไอ้พะยาวเนาะพูเพียงพูหลูไดหลูไดจนเพื่อนมาชื่อเนี่ยหลูนี่อารมณ์ฟูฟูเด้เนาะอารมณ์ฟูฟูเด้เดี๋ยวโปรไฟล์เนาะไม่ติดโอ้โปรไฟล์มาจิๆเนาะဒီมาเลี้ยงโนอีเตะเตะละเนเนเนาะอจีหมกโหหล่นแก่เด้เซนิจ่อๆหลอกเลยอ่ะနော်စမုံကြီးဖျားဆိုတာကျွန်တော်ဗမာပြည်ကဖြီးတော့မှားပြီးတော့ဒီမှာဖြီးတော့တင်ရတာနော်မင်းတို့သိထားဘူးဦးဇာပြောရင်ကြောရတယ်ဖြစ်ကုန်မယ်ဒီမှာရွှေတကုံပုံတူတွေကဘာအေးပုံတူတွေအကုန်တဲထားတာရှိရဲ့สมุญญ์เลี้ยงดอสมุญญ์เสรีดอโอเคบ่าวดอละถั่วอามิงมิงต้งนี่ลูกอลิ้นปะไปนี่นะหึมิต้งนี่ลูกอลิ้นปะไปนี่นะမင်းထင်တာမင်းဘထွေးတဲရတဲ့သွေးဆွန်ဖျားမှာမင်းကဖျားထင်နေလို့အာမင်းကိုအလင်းပြပေးနေတာသဘောပေါက်ပြီလားငါပြောတာကြော်ကြော်တုတ်ကြော်ကြော်တုတ်ဟမ်မင်းထင်တာမင်းဘထွေးမင်းအွန်လိုင်းဒီခွေးမှသာအာနာယူကြီးသွေးဆွန်ဖျားတဲရတော့မှမင်းကဖျားထင်နေလို့မင်းကိုအလင်းပြပေးတာဟုတ်ပြီလား
စမိုင်းလင်းလားဟလာမပြောဘူးမပြောဘူးဒါမင်းတို့သိအောင်ပြောပြတာပဲရှိတာနောက်ဆိုမင်းတို့ပါပေါက်ထွက်လာတော့မှာပါမင်းတို့ပါပေါက်ထွက်လာတော့မှာငါတို့ကသူများနိုင်ငံမှာကြုံခံပြီးတော့ဇိမ်နဲ့နေလို့ရတယ်အဲရကွန်ခံမှာအေးစစ်နေလို့ရတယ်ငါတို့သူများနိုင်ငံမှာကြုံခံတာကွေးနေအောင်စောင်းနဲ့ချုပ်ပြီးကွေးနေအောင်အိပ်လို့ရတယ်အဲ့တော့ကြုံခံတာကြုံရဲ့သဘောတဘာဝရဲ့အတိတ်ပဲကိုလေမင်းတို့သိမှာမဟုတ်ပါဘူးနော်ငါတို့ကြုံခံရအောင်ပေးတာယူကျွေးတာစားပေးတာယူကျွေးတာစားပြီးလုံနေတဲ့ကိစ္စမှမဟုတ်တာငါတို့တန်ရတန်ကြီးရမှငါတို့ကလုတ်ပေးတာမင်းသဘောပေါက်လားကြော်ကြော်တုတ်လားဘာလို့လဲဟမ်အဲ့ဆိုအဲ့နေပါလားတဲ့မောင်ကသူများနိုင်ငံလာပြီးအဲ့နေရမလားကို့မြန်မာပြည်မှာပဲအေးစေးအဲ့နေမှာပေါ့ဟင်မြန်မာပြည်မှာစစ်ကြုံဖနက်ကိုရက်ပြီးတော့ကြုံခံနေရတာအဲ့ဒါအရသာတွေ့နေတာလားမင်းတို့ကဟင်အဲ့ဒီအရသာပျောက်သွားမှမင်းတို့အရန်ကြောက်နေလားစိုးရိမ်နေလားငါတို့ကျုံလောက်တယ်ဆိုတာဘလို့ပုံစံမျိုးကျုံလို့ခေါ်တာလဲမင်းတို့ကဟင်ငါတို့ကတန်ရတန်ကြီးရမှလုတ်ပြီးတာလीမင်းတို့မြန်မာနိုင်ငံမှာလုတ်နေတာတန်ရတန်ကြီးရရဲ့လားမင်းတို့ငါဘာမှမပြောသေးဘူးเนาะတန်ရတန်ကြီးရရဲ့လားအဲ့ဒါတခုပဲစဉ်းစားမင်းတို့နင့်နာအောင်ငါဘာမှမပြောတော့ဘူးเนาะစဉ်းစားတန်ကြီးရရဲ့လားလို့မင်းတို့ကလင်ကကြစ်မလုတ်ပဲနဲ့တော့မင်းတို့လောအခါမငှားယုံတမဲစားတဲ့စားတာပဲရှိတာအဲ့တော့လိမ်မှုမစဉ်းစားနဲ့เนาะတချို့ကတယောက်နဲ့တယောက်ဖြန်ကြတယ်တယောက်နဲ့တယောက်ခွက်ကြတယ်အဲ့ဒီကောင်ကြီးကနည်းနည်းချက်ချောင်းလေးလေးရှိတယ်။နော်ချွေးနေစားနဲ့ကို့အာကို့အင်းနဲ့စိုက်ပြီးတော့လှုပ်ထားတဲ့အလုတ်တော်မတယောက်နော်မိသားစုအတွက်မငှားယုံတမဲလေးပဲစားနေရတယ်ဆိုတာငါကောင်းကောင်းသိတယ်။ဟုတ်ပါတယ်ဘောမနဲ့ကြုံမလို့ရင်ရပြီတဲ့ကဲအခုတိုက်ပွဲတည်နေဘယ်နဲ့ရှိစဟမ်အခုဘယ်နဲ့ရှိစကရင်နီသွားလဲမြေဩဇာဖြစ်လိုင်းသာသွားလဲမြေဩဇာဖြစ်ကရင်စီသွားလဲမြေဩဇာဖြစ်မင်းတို့ဝင်ကြအောင်မအဘကခေါ်နေတာမင်းတို့အဘကခေါ်နေကြတာပြန်ခေါ်နေတာမင်းတို့အဘနောက်တကူပဲသူမင်းတို့တကူပဲမင်းတို့ကြုံစားစစ်စစ်ကြွေးမှာမင်းတို့တကူပဲမင်းတို့ဘာလူတွေပြန်ခေါ်နေပြီเนาะအခုတော့မှစမှုရန်ဟောင်းတွေကိုပြန်ခေါ်နေပြီမဟုတ်လားနန်းစီရီယန်တွေတင်တန်းတွေတက်နေရပြီမဟုတ်လားပါကြမသွားလဲနေလို့နေလို့ဒီမှာလာဟောင်းနေလို့ငေါလာဟောင်းနေလို့သူဘာအရာမှရောက်မှာမဟုတ်ဘူးเนาะ
di mana lah hau ni lu, menu bah ayam mah yang mahu, menu abah tau wayang ku tayar. Kau nak ngapai orang? Nah leh aku duga yang ni dia memang pima sebiji yang ni tu, tu mahu, tu nanti lu ni dah dulu ngaku me, nanti dia ngah ane ngaku me, kau bila? Ada tu bawa bawa. Di mana mien lah hau lah, kau ni lu bama ayam mahu. Okay, ni orang ni sih walau mesti lo, nanti mah, Malaysia ni, ni mah pi pian, ini pian mui tahun tu sih walau pi, sah kah kau mah piao ban ni le, mah piao mi bau, piao mi lu lah lo. Siapa dia? Masih ulu, biar milu lah, cina wa. Tapi memang sahaja macam ni kau ni mian si dia. Mungkin memang Malaysia lah biro, memang biro mungkin cawang biro suka dia buat. Siapa ni kau ni mah? Belum kau zaman ni ulir dia. Ngaku Malaysia mana ni dah, ni nasi cawui. Terlama, ingui pura macam tu. Tapi apa lah? Ingat mew, luli dia mesti tara le. No? Terlak dia, ni nasi cawui. Jadi cinti. Telalang mati aku, ngui pula. Ada sebab apa untuk biasa, no? Cuan ni dah, kau yang ngui pula, cuan dia lembu, tahu tak, no? Cuan dia lembu biasa mama bawa, jadi cinti kau yang ngui pula ni. Telalang mama mati aku, ni nasi cawin, no? Tapi orang untuk biasa. Nampi mampian tawa le sura, belu belauti di kawas sabtu macam jauh le sura. Senja ku kau ne ku senja, thamin sah le sura senja. Si mila dia lah. Ah, yau ni lah, oh tsunami kick dia yau ni lah. No Indonesia tsunami kick dia. Nampi tanya um, Bangladesh. Misho kan, tidak tanya dia yang ayam ni. Alas itu bobo lo, minum. Adi aching dia, yakin jenis cinti, terlama, mabiah pudeh, ngui pula. Tapi bobo ni no, jora. Eh, ngui pian tahu ni kau ni jaro. Pelu kau mewuli dia sura, ngalai mati pun. Tapi ngawat siapa dia? Mungkin tahu ni, memang biar dia. Ngano tak kawan mata umum, no? Saya juga dia pura bersih. Aku tu, aku cenguri, datanglah saya dengan. Anda itu sedih membuka, cara malu itu apa buih? No, amitiau deh, amitiau deh. Ah, terbobol, no, terbobol lagi loh, lau sum. Thai mana yang ni buih, seni jauh deh, no. Ngapian ni leh cemui ngapian lu yade ngai ni,
งานเดียวโอเคอารมณ์มิงลานี่จะมาขมยาเนาะแต่อารมณ์โอ้กองบริเวณมองสู่ได้กองตีองเบียวเบียร์อารมณ์เปลี่ยนต้องในกองเนี่ยจะมาต้องในกองเนี่ยบรรลุกว่าช้าเลยสุดละกองเนี่ยมาตีชาเส้นราบีโรเส้นราบรรลุกว่าเลยทำไมงานเลยจ้าผู้เดียวเปลี่ยนต้องในสุดละเนาะอารมณ์มาเจ้าสุดจะมาเลยทีนี้เดี๋ยวเราเนี่ยไปเจ้าหนุ่มဒီမှာရရခွင့်ပြပါလားเนาะအားလုံးပဲကျေးဇူးတင်ပါတယ်เนาะနောက်နေ့မှာပြန်ဆုံကြရအောင်ဗျာ